มีขีมยาเลยสุดยอดเพื่ออุชูยียันเดียอ่ะจุกอุชูยีบาลมดีอาเนี่ยเนี่ยราเนี่ยปฏิบีเลยวันนั้นจีเกมยาอีมาเปล่ามาเปล่าเลยเดี๋ยวลับเบลายูจินตาเวมายูจินดาวเองมาขันจิงกิสัยยาโกเรอเมียซงพี่เป็นโมพี่ดูอาลุงก้าเมื่อเล่นในจับบาดเพี้ยนเนี่ยทุกเพี้ยนยิงซาเปย์อยู่อับเปย์อันนาเปย์ยังสีสิงโกเรเป็นเนี่ยเบกาลาเราจะมาสังเวเป็นนายบามีเล่เรสุดกิสัยเลติจมาเร่จังกาวมีอะไรเลยแต่จังกาวมีอะไรเป็นนายบาจังจิมพี่อับปะเรอาจารย์เอาไปไหนเนี่ยสิบางทีไม่ก็ไม่เนี่ยอาจารย์เอาเลยมาปูไปเลยป่ะสุดท้ายจะมาพิจารณาป่ะที่รับเป็นรายอยู่มั้งสิเจมุสินอาลุงเอาวันปีละวันไหมปัจจุบันอาพี่โกดายโกโกดายอ่ะรับเป็นรายอยู่มั้งละวันนะพี่โอเคลุงมีลุงสิลุงสินเนี่ยตัดที่สิสินเนี่ยปมวันเล่นเนี่ยเต็มพี่อาบัดที่ลุงรู้จักน้องจะมาลุงมีบ้านเลยที่ลุงรู้ว่าเรื่องจะเอาอย่างอะไรที่วันนั้นอาเป็นลุงเป็นลุงบ้านสิบเอ็ดที่ลุงพี่เย่เลยตัดที่อารุสิยามะจังหวะนี้ชอบชอบแต่ตัดได้บีวาดน้ำมาเปล่าลู่ใดลู่ใดฮะกูกูกูผิวเปลี่ยนไงมั้งคุยเยอะแล้วยังไม่ใช่เนี่ยป้องยาสว่าจังพิสิกย์อะไรจินซาริจาริวเนี่ยเจนยาเจนมาผิวเปลี่ยนไงกางลาสิบรอบพี่เปิดอะไรเลยได้บีรอน่าเลยมู้ข้างบ้านเลยลูกไปจิมาพี่จิมาเลยจังจิมาโรคุยเยอะจิมาโรเปย์ไหมผิวเปลี่ยนไปกูเปย์อะไรนับเราจะมาดูเดียวอุบลีมูยาสุลุชินีลู่เดียวฮะพิชิเรศราฮะใครลงเนี่ยแต่ติดอะไรก็ไม่ใช่ด้วยพิมพ์ไม่ใช่บูรุตั้งมาอย่างนี้ถ้าเราเดียวอุบลีอย่าปนน้องนอกจากเส้นตัวไม่สุลุชินีพิชิเรศลู่ดาวมาผิวเปลี่ยนไปกว่าน้องเปียไหมถ้าจะมาดูเช่นยังไงจะมาสาเรียพิอร์ดีอยู่กับผมได้ไหมเรียพิอร์ดีจะมาดูสัวพิลาลุชิลุชินีမျိုးသားရင်ကြားစေရဦးတည်တဲ့အစိုးရပဲဖြစ်မယ်အဲ့ဒီလိုပဲဖြစ်စေရမယ်မျိုးသားရင်ကြားစေရဆိုတာဟာတိုက်ခိုက်နေတဲ့လက်နက်ကင်အဖွဲ့တွေနဲ့တည်းမကဘူးအချင်းချင်းကြားမှာစိတ်ဝင်းကွဲနေတဲ့အင်အားစုတွေကြားမှာတည်းမကဘူးကျမတို့ပြည်သူတွေအချင်းချင်းကြားမှာလည်းမျိုးသားရင်ကြားစေရရှိဖို့လိုပါတယ်ဒါကြောင့်ကျမတို့အာဃာတကိုရှေ့ထားပြီးတော့အလုံးမလုပ်ပါဘူးစီမင်းစည်းကမ်းဥပဒေအရာကျမတို့လုပ်ပါမယ်တတ်နိုင်တယ်လို့ကျမတို့ဥပဒေပေါင်းတွင်းရနေပြီးတော့အခွင့်အရေးတွေပေးမယ်ခွင့်လွှတ်တင်တာကိုခွင့်လွှတ်မယ်ဒါပေမဲ့အတိုင်းအတာမဲ့တော့မဟုတ်ပါဘူးစီးဆိုတာတော့ရှိတာပဲစီးပေါင်းတစ်ခုကြော်သွားလို့ရှိလို့ရှိရင်တော့ဥပဒေစီမင်းစည်းကမ်းအရအရေးယူပါမယ်လို့ကျမပြောပြစင်အစိုးရကပြည်နာတော်တင်လွှတ်ရမဟုတ်ဖဲมิมิพาดาเวลุนจ้องแต่อยู่ปัญญาตินลาดูเมียอาซูยายูนิเวอร์ซิตี้เมียတွင်ตินตอยายาเนียมาคั่นท้ายยันอสีสินชื่อมีติโลบาดีเดมิมิตินอยู่ลาดอบาดาบาดาสัญญาบหุตุตะเมียကိုมิมิနိုင်ငံမှာจ้องตาเมียအာပြန်လဲသင်ကြားပေးလိုပါသည်တဲ့ဒါနဲ့ပတ်သက်လို့ကျမတို့နောက်ပညာရေးဥပဒေထဲမှာဆိုလို့ရှိရင်တက္ကသိုလ်တွေကိုတက္ကသိုလ်တွေကိုမိမိတို့ရဲ့ပဒင်ရင်စာသားနေအရာလွတ်လွတ်လပ်လပ်ဆရာဆရာမတွေငှားရမ်းဖို့စသဖြင့်အဲ့လိုအခွင့်အရေးတွေပေးမှာဖြစ်ပါတယ်အဲ့တော့နောက်ဆိုလို့ရှိလို့ရှိရင်ဒီလိုတက္ကသိုလ်တွေကကိုကြိုက်တဲ့ပုဂ္ဂိုလ်တွေကိုကိုခံပိုင်ခွင့်သူတို့ရဲ့ပဒင်ရင်အရာပေါ့နော်ခံပိုင်ခွင့်ရှိလာမှာပါပညာတော်တဲ့နိုင်ငံသားမှဉာဏ်ငန်းသားမှပညာတော်တဲ့တော်သင်ခဲ့ရတဲ့လူတွေဟာတက္ကသိုလ်မှာမှလုပ်ဖို့မလိုပါဘူးတခြားလုပ်ရတဲ့နေရာတွေလည်းအများကြီးရှိပါတယ်ကျမတို့နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကဤအမျိုးမျိုးနဲ့ပံ့ပိုးလို့ရပါတယ်ဒီခုနကပြောတဲ့တက္ကသိုလ်တွေမှာပြန်ပြောသင်မှုကိစ္စဆိုတာလေဒီကျမတို့ရဲ့ပညာရေးဆိုင်ရာဥပဒေအရဟိုဒီလိုအခွင့်အလမ်းနေရာလည်းမကြခင်ပေါ်လာမှာဖြစ်ပါတယ်ပြန်ကြားရေးဝန်ကြီးဌာနသည်ပြည်တွင်းပြည်ပမီဒီယာများ၏စွပ်စွဲချက်များနှင့်ပတ်သက်၍တုံ့ပြန်ပြောဆိုသတင်းထုတ်ပြန်ရန်မရှိသလောက်သို့အယံအားနေပါသည်တဲ့အဆိုပါကိစ္စနှင့်ပတ်သက်၍ပြောင်းလဲမှုသို့မဟုတ်ပုံမူက
ကောင်းမွန်သောတုံ့ပြန်ရအစီအစဉ်ရှိမှရှိသိလိုပါသေးတယ်အပြောင်းအရွှေလုတ်ပေးတင်ပါသေးတယ်အဲ့တော့အပြောင်းအရွှေနဲ့မဆိုင်ဘူးအပြောင်းအလဲနဲ့ဆိုင်တယ်ကျမတို့ရဲ့ပြန်ကြားရေးဌာနမှာအားနည်းချက်တွေရှိတယ်ဆိုတာလေကျမတို့သိပါတယ်အဲ့တော့ဒီအားနည်းချက်တွေကိုလေကျမတို့ကင်တွယ်နေတာကြားပါပြီနောက်တစ်ခုကကျမတို့ပြန်ကြားရေးနဲ့ပတ်သက်လို့ဆိုလို့ရှိရင် ကျမတို့ရဲ့ပြန်ကြားရေးဌာနတင်ကောက်တနိုင်ငံလုံးမှာအားနည်းချက်တစ်ခုကပါလဲဆိုတော့အခုကျမတို့ပြည်သူပြည်သားတွေထဲမှာဆိုလို့ရှိရင်အင်္ဂလိပ်ဘာသာကိုကျွမ်းကျင်တဲ့လူတွေအင်တာမနဲနေပါတယ်အဲ့တော့တတော်ကပါလုံးနဲ့ဒန်းတူညီလူရင်းပေါင်းတန်းပြီးတော့ပြန်ကြားရေးဘက်မှာအားရှိဖို့ဆိုတာတော့အင်္ဂလိပ်ဘာသာတော့ကျမတို့မှာကျွမ်းကျင်ဖို့လိုပါတယ်ဒါကြောင့်အခုစင်ကာပူမှာရောက်နေတဲ့အင်္ဂလိပ
အစိုးရဌာနများတွင်စွမ်းဆောင်ရည်နှင့်ပညာရေးပုံမှန်များ၍ကိုယ်စိတ်နှစ်ပါးအပြည့်အဝယင်းနှင်းမြှုပ်နှံလုပ်ကိုင်နေသူများအားလူမှန်နေရာမှန်ရာထူးမှန်ရောက်ရှိနိုင်ရေးမှာတိုင်းပြည်တိုးတက်မှုလျှင်မှန်နိုင်ရေးအတွက်မရှိမဖြစ်လိုအပ်ပါသည်တို့ဖြစ်ပါ၍ထို့ကဲ့သို့နေရာမှန်ရာထူးမှန်ချထားပေးနိုင်ရေးအားနိုင်ငံတော်၏အတိုင်းမှာပုံကိုမှန်အမှန်တကယ်ထိရောက်စွာကြီးကြပ်ကြီးကြပ်ဆောင်ရွက
ချင်းဆုံးဖြတ်ဖို့တော့ခက်ပါတယ်တခါတလေလဲကျမတို့ရွေးတဲ့လူတွေကကျမတို့မျောလင့်တာတဲ့တော်သလိုတခါတလေလဲကျမတို့မျောလင့်တာလောက်မတော်တာလည်းရှိပါတယ်ဒါပေမဲ့ဒါဆိုတာဟာကြာကြာဖုံးထားလို့မရပါဘူးအရေးချင်းဆိုတာရှိရင်လည်းပေါ်လာပါပဲမရှိရင်လည်းပေါ်လာတာပါပဲအဲကြောင့်မို့လူမနေရမှန်းလုပ်ဖို့ဆိုတာနံပါတ်1အဖြစ်ဒီအဂရိလိုက်စားမှုကင်းဖို့ပေါ့နော်အဂရိလိုက်စားမှုကင်းဖို့ဆိုတာကျမဟိုငွေရေးကြေးကိုပြောတာမဟုတ်ပါဘူးစန္ဒာဒေါသဘေယမောဟစန္ဒာအရာမလုပ်ရဘူးလောဘအရာမလုပ်ရဘူးဒေါသအရာမလုပ်ရဘူးဘယအရာမလုပ်ရဘူးစန္ဒာအရာမလုပ်ရဘူးဆိုတာကိုယ်နဲ့နီးစပ်တဲ့လူတွေကိုယ်ခင်မင်းတဲ့လူတွေကိုယ်လိုလားတဲ့လူတွေကိုအခွင့်အရေးမပေးရဘူးအဲ့ဒါလို့ပေးလို့ရှိရင်လည်းဒါအဂရိတရားပဲအဲ့ဒါလို့လုပ်လို့ရှိရင်လူမှန်နေရမှာဖြစ်ဖို့ခဲရင်ပါလိမ့်မယ်ဒေါသဆိုတာကိုယ်မကြိုက်တဲ့လူတွေကိုကနေပြီးတော့မုန်းတိတဲ့လူတွေကိုမတရားသဖြင့်နေရာမပေးတာတို့ဖိနှိပ်တာတို့ပြဿနာရှာတာတို့ဒါလည်းအဂိတရားပဲအဲ့တော့အဲ့ဒီဟာမျိုးလုံမယ်ဆိုလို့ရှင်တယ်လူမှနေရာမှရောက်ဖို့ခက်ပါလိမ့်မယ်ဘာဖြစ်လို့လဲဆိုကိုမကြိုက်တဲ့လူတော့တော်မှန်းသိလို့ကိုကမကြိုက်လို့ဆိုပြီးတော့နေရာမပေးတာမျိုးဟာဖြစ်နိုင်ပါတယ်ဘုရားကတော့ကြောက်လို့ပေါ့နော်ကြောက်လို့ဆိုတာတော့အခုကျမတို့အစိုးရခင်မှာကြောက်နေလို့ရှင်ကြောက်တယ်လို့တုံးတာပဲလို့ပဲကျမပြောရမှာပဲကြောက်စရာမလိုပါဘူးကိုဟာကိုမမှားမှုလို့ထင်လို့ရှိရင်မလုံနဲ့မှားနေထင်လို့ရှိရင်လုံဥပဒေပေါင်းတွင်းကလုထားဆိုရင်ကျမတို့ဘာမှအရေးယူစရာမရှိပါဘူးဒီတော့နေရာပေးတာမှလည်းဒီလိုပါပဲကိုကတကယ်ပဲတော်တယ်ထင်လို့ပေးတာဆိုလို့ရှိရင်ဥပဒေနဲ့ကိုက်ညင်စီမစ်စကန်နဲ့ကိုက်ညင်ဌာနဆိုင်ရာစီမစ်စကန်ပြောတာပါဒါဆိုလို့ရှိရင်လုပိုင်권ရှိပါတယ်နောက်မောဟဆိုတာတော့မတိတချင်းပေါ့နော်ဒါကျမတို့ဟိုလော့ကီအမြင်နဲ့ပြောမယ်ဆိုရင်ကိုကနေပြီးတော့ဒီလူတွေအကြောင်းကိုဂဂနနာမတိလို့ဒီနေရာအကြောင်းကိုခက္ခနာနာမသိလို့မှားပြီးတော့ပေးတာလည်းဖြစ်နိုင်မယ်ဒါကတော့ခါတလေလည်းဒါကတော့ခွင့်လွှတ်နိုင်တဲ့ကိစ္စပါကျမတို့ကိုယ်တိုင်ကိုအားလုံးကိုကျမတို့နေရာပေးတဲ့လူအားလုံးကိုဘယ်လိုနေမလဲဆိုတာမသိနိုင်ပါဘူးတချို့တွေကလေနေရာမရခင်တော့ကောင်းပြီကောင်းပြီနေရာလည်းရတော့တခါရဲ့ဇာတိပြတော့တာပဲဟုတ်ဒါကျမတို့လည်းသင်ယူရမှာပါဘယ်လိုစောစောစီးစီးရာဒီလူဟာဘယ်လိုအတွင်းစိတ်ရှိပါလိမ့်ဆိုတာသိဖို့ဆိုတာတော်တော်မှသင်ယူခက်တဲ့ပညာဖြစ်ပါတယ်အချိန်ကစီးသွားပြီအချိန်ဟုတ်ကဲ့မင်းခင်ဗျာအချိန်ကခဏလေးနဲ့ကုန်သွားသလိုပဲအဲ့တော့ကျမဒီလိုအချိန်တူတူလေးနဲ့တွေ့လာရတဲ့အတွက်ကျေနပ်မှုရှိသလိုပို့ပြီးတော့ကြာကြာမတွေ့လာရတဲ့အတွက်တော့စိတ်မကောင်းပါဘူးဘယ်လိုပဲပြပြကျမတို့ဟာမျက်နှာချင်းဆိုင်တွေ့ရသည်ပဲဖြစ်စေဖြစ်စေမတွေ့ရသည်ပဲဖြစ်စေဖြစ်စေကျမတို့အားလုံးနှလုံးသားတွေဟာဆက်နွယ်မှုရှိနေတယ်ကျမတို့အားလုံးဟာကျမတို့ရဲ့နိုင်ငံပေါ်မှာထားတဲ့မေတ္တာစေတနာအရာနီးစပ်နေတယ်ဆိုလို့ရှိရင်ဘယ်နှနှစ်ပဲကြာကြာဘယ်လောက်ပဲဝေးဝေးကျမတို့ဟာအမြဲတူတူရှိပါမယ်လို့ပြောရင်းနဲ့ဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်